Triangle Media ကနေတင်ဆက်ပေးမယ့်သတင်းကတော့တာမွေမြို့နယ်တွင်ရှင်လန်းအနေကင်းဝေးစည်းအတွက်အသိပညာပေးခြင်းလုပ်ငန်းများဆောင်ရွက်တဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတာမွေမြို့နယ်အတွင်းဖြတ်သန်းမောင်းနေနေကြသောကိုပိုင်ရင်များအငှားရင်များကုတ်တင်ရင်များနဲ့ခီးတဲ့ရင်များစတဲ့အင်လုံသားချင်းများအနေနဲ့ရင်မတော်တဆမှုဖြစ်ပွားခြင်းမှာကင်းဝေးပြီးရှင်လန်းအနေကင်းရှင်စွာသွားလာနိုင်စေရန်နဲ့ရင်စည်းကမ်းလက်စည်းကမ်းဆိုင်ရာများကိုကြည်ကြည်ပြန့်ပြန့်တည်ရှိပြီးတိတိကျလိုက်နာဆောင်ရွက်နိုင်ကြစေရန်အတွက်ဤရွယ်ကဩဂတ်စ်လ18ရက်နေ့ပိုင်းအချိန်ကမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့နဲ့မြို့နယ်ရင်ထိန်တပ်ဖွဲ့တို့ပူးပေါင်းပြီးတာဝန်မြို့နယ်ရှိလေတောင်ကန်လန်းတွင်မြို့နယ်အတွင်းရင်လန်းအနေကင်းဝေးစည်းအတွက်အသိပညာပေးခြင်းလုပ်ငန်းများကိုအရှေ့ဟုံးမြင့်ဆောင်ရွက်ကြရလို့သိရပါဗျ။ထို့ကဲ့သို့တာဝန်မြို့နယ်အတွင်းရင်လန်းအနေကင်းဝေးစည်းအတွက်အသိပညာပေးခြင်းလုပ်ငန်းများဆောင်ရွက်ရာတွင်တာဝန်ရှိသူများကရင်လုံသားချင်းများအားအရက်သေးစားတောက်စားမောင်းနှင်ခြင်းရှိမရှိစစ်ဆေးခဲ့ပြီးရင်စည်းကမ်းလက်စည်းကမ်းဆိုင်ရာအသိပညာပေးလက်ကမ်းစားဆောင်များကိုအခမဲ့ဖြန့်ဝေပေးကြပါရယ်။ဒါအပြင်ရင်စည်းကမ်းလက်စည်းကမ်းနဲ့ပတ်သက်တဲ့စာဝန်ရှောင်ရဲအချက်များရင်လန်းအနေဆိုင်ရာသတိပေးလမ်းညွှန်များအမိန့်ပေးခြင်းလမ်းညွှန်များတားမြစ်ခြင်းနဲ့ကန့်သတ်ခြင်းလမ်းညွှန်များလိုက်နိုင်ရမယ့်စီမံစည်းကမ်းများရင်စည်းကမ်းလက်စည်းကမ်းနဲ့ပတ်သက်ပြီးအရေးယူဆောင်ရွက်နိုင်တဲ့ဥပဒေများကိုလည်းအကျယ်တဝင့်အသိပညာပေးရှင်းလင်းပြောကြားကြောင်းသိရပါရယ်။ရခိုင်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့တိုင်းဒေသကြီးရေစီကံထိန်းသိမ်းကြီးကြပ်မှုကော်မတီကိုဖွဲ့စည်းပြီးတိုင်းဒေသကြီးအတွင်းရေလန်းအနေကင်းရှင်လုပ်ငန်းများကိုစစ်စစ်မပြတ်အရှိဟုံမြင့်ဆောင်ရလျက်ရှိရာတောင်ဝင်းမြို့နယ်အပါအဝင်တိုင်းဒေသကြီးအတွင်းရှိမြို့နယ်များတွင်ရခိုင်နေများထက်တည်တည်တသာရင်တိုက်မှုများယုံနေကြဆင်လာကြောင်းသိရပါသည်ဒီသတင်းကိုတော့နိုင်လျောင်ကပြပိုထားပါပဲဖြစ်ပါရဲ့ရှင်